အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာလေးဆရာငယ်ရဲ့ကိုနေသားလေးများအတွက်2023ခုနှစ်3လပိုင်းမတ်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာအလုံးစုံသမင်းရှင်ပြိတ္တပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ချမ်းဆရာလေးဆရာငယ်ဟောဆရာကြီးဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါအောင်ခင်ဗျာအခုတခါနားဆင်ရမှာကတော့ကျောင်းသားပြိတ္တမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါဆရာတို့ဆက်လိုက်ကြမယ်နော်ကျောင်းသားပြိတ္တမိတွေအနေနဲ့ဒီရက်ဟုတ်လားဒီလအတွင်းမှာကြာစာပရိသတ်သမီးတွေနေနဲ့2023တုံးလာမက်စလာတလတာအတွင်းမှာကြာစာပရိသတ်သမီးတွေနေနဲ့ဒီရလအတွင်းမှာဆိုလို့ရှိရင်တော့မိမိတို့ဟာအရာရာဖြစ်ရတဲ့အရာတွေဖြစ်လို့ရတဲ့အရာတွေကိုရဲရဲဝံ့ဝံ့ဦးစီးဦးဆောင်ချီတိုးလှုပ်ဆောင်တာမဖြစ်လာနိုင်စရာနှိမ့်ချသွားနိုင်စရာဘာတကြောင်မှမရှိတဲ့အတွက်ချီတိုးလှုပ်ဆောင်ဆောင်ရွက်ပေးပါကအောင်မြင်တိုးတက်မှုတွေအလီဒီအပိုင်းဆိုင်ပြီးတိတ်ထရရှိစေမယ့်ကာလဖြစ်တဲ့အတွက်ဒီလဟာမိမိတို့ဖြစ်ကျင်သောအရာဖြစ်လို့သောအရာကိုချီတိုးဆောင်ရွက်လောက်ကံရန်အားကောင်းပြီးတော့ဖြစ်အောင်လုပ်ချင်တဲ့စိတ်ဆန္ဒလေးတခုပဲလိုအပ်တဲ့အတွက်ချီတိုးလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာထို့တူဂျာစာပရိသတ်သမီးတွေကဒီရလအတွင်းမှာကျန်းမာရေးနဲ့ပတ်သက်လာတဲ့အခါအထူးသဖြင့်ကျန်းမာရေးနဲ့ပတ်သက်ပြီးအသွေးသားနဲ့ပတ်သက်သောအရာမျိုးလေးတွေနော်ဟာလာကျမ်းမာရေးနဲ့ပတ်သက်လို့ဂယုဆိုင်ပြီးဖို့လိုအပ်ပါလေအထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါဟုတ်လားဟိုရင်မောင်းလာမျိုးတွေရင်အန္တရာယ်ကိစ္စတွေထိခိုက်ချနာမှုကိစ္စတွေတတိထားပြုဆောင်ရွက်ရန်လိုအပ်ပါလေနော်နောက်တစ်ခုကငွေကြေးနဲ့ပတ်သက်ကျစားပိသသမီးတွေဒီလအတွက်မှာငွေကြေးနဲ့ပတ်သက်ရင်ခရီးသွားမှုကိစ္စမျိုးတွေကြောင့်အလူအတန်းကိစ္စမျိုးတွေကြောင့်ကဲအငွေကြီးအကုန်ကြများတက်တော်ညလဲကျန်တာကဆူဆူဝါဝါမရှိဘဲနဲ့เนาะဟုတ်လားဂျာစာပရိသတ်သမီးတွေတည့်ရလာအတွင်းမှာဆိုလို့ရှိရင်တော့ငွေကြီးအထအတူလေးတွေဂယုဆိုင်ပေးပါပစ္စည်းပျောက်တာမျိုးတွေတကူခိုခံရတာမျိုးတွေပျောက်ချတာမျိုးတွေဂျုံဝတ်တက်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ရင်မောင်းတဲ့အခါမှာလဲရင်အန္တရာယ်ကိစ္စတွေမဖြစ်အောင်တတိထားပြုမှုဆောင်ရွက်ပြီးတော့ကိုကိုယ်တိုင်ရင်မောင်းနေဖို့တဲ့အခါမှာတတိထားပြုမှုဆောင်ရွက်ရန်ဂျာစာပရိသတ်သမီးတွေတည့်ရလာအတွင်းမှာလိုအပ်ပါတယ်ထို့အတူပဲအထူးသဖြင့်လုပ်ငန်းနဲ့ပတ်သက်လို့အလုတ်ချနေတဲ့သူတွေအလုတ်ရရှိစေနိုင်ပါတယ်။နေဝေးနိုင်ငံခြားခရီးသွားလာမှုနဲ့ပတ်သက်လို့လုပ်ငန်းနဲ့ပတ်သက်လို့အခွင့်အရေးအခွင့်အလမ်းတွေပေါ်လာတာမျိုးတွေကြုံရမယ်။ယာဒူးတိုးတာမျိုးတွေဟာလား။ယာဒူးတက်တာမျိုးတွေကြောင့်ဖြစ်စီယာဒူးအပြောင်းရွှေ့လေးတွေလှုပ်ရှင်တဲ့သူတွေအနေနဲ့ခြေထိုးဆောင်ရွက်ပါ။တကယ်ကိုလှုပ်ဆောင်လို့ကောင်းပါတယ်။သို့တော့အထူးသဖြင့်ဒီရလာအတွင်းမှာအထက်လူကြီးအမျိုးသမီးတွေရဲ့ထိခိုက်ဖိနှိပ်မှုလေးတွေကြုံရတတ်တယ်။ဂယုဆိုင်ဆင်ကျင်ပေးပါ။ယာဒူးတူလုပ်ငန်းတူတွေရဲ့မဟုတ်မဟတ်ရိုးစွတ်ဆွဲလာမျိုးလေးတွေနော်ကြောက်တွန်းတာမျိုးလေးတွေကိုတော့တတိတာဆင်ကျင်ပေးဖို့လိုအပ်ပါလေမိမိရဲ့အားငယ်စိတ်အားနာစိတ်နဲ့ကိုအတုံးချခံရတဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါလေအထူးသဖြင့်ကျန်စာပရိသတ်သမီးတွေဟာဒီလအတွင်းမှာလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒုရှက်လောက်ကိုင်းတာမျိုးယင်းနီးလောက်ကိုင်းတာမျိုးတွေချေတိုးလောက်ဆောင်ရကောင်းပါလေမိမိတို့အနေနဲ့အထယ်အလိုက်လုပ်ငန်းတွေစိုင်လုပ်ငန်းတွေနော်ဒါမျိုးလုပ်ငန်းတွေတက်ပတ်သက်လို့ဖြစ်စေရေထွက်ကုန်တွေဟာလားအိမ်သုံးပရိဘောဂပစ္စည်းတွေဖြီးလို့ဟလာဖဏတ်တို့ကိုပိုင်းတို့လုပ်ငန်းတို့ creation တို့နော်အမှုပညာလုပ်ငန်းတွေပကြီးပပုဝေဒင်ပေးတာအဆရှိတဲ့အရာမျိုးလေးတွေနဲ့ပတ်သက်လို့အသွေးအသားဆိုတာအမျိုးသမီးကျမ်းမာရေးကိုပြောတာပါခင်ဗျာနော်ဆိုတော့နောက်တစ်ခုကဟလာငွေကြီးနဲ့ပတ်သက်လို့ရှိရင်အရာရာဟလာမိမိတို့အနေနဲ့လက်ထဲမှာထားတာဆိုတာငွေကြီးဟာမမြဲပဲနဲ့အကုန်ကြများပြီးစီလိုပေါ့ချာထွက်တာမျိုးတွေငွေကြီးဟာဝင်ပြီးရင်ထွက်ထွက်ပြီးရင်ဝင်ဖြစ်တတ်တဲ့အတွက်ဂျာစာပရိသတ်သမီးတွေအနေနဲ့ဒီရက်လအတွင်းမှာငွေကြီးနဲ့ပတ်သက်လို့ရှိရင်အထာသူမှ900ကိုခံရတတ်တယ်ဆိုတဲ့အတွက်မိမိတို့အနေနဲ့ဒီရက်လာအတွက်မှာငွေကြီးနဲ့ပတ်သက်လို့ရင်းနှီးတာမျိုးလုပ်ပေးပါဒါသမီးကိစ္စမျိုးတွေနဲ့ပတ်သက်လို့စိတ်ချမ်းသာစရာတရင်မျိုးတွေကြားရမယ်ဒါသမီးပညာရေးတွေအောင်မြင်ခြင်းတွေကြောင့်ဖြစ်စီဝမ်းသာရလိမ့်မယ်ဒါသမီးတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာခြင်းဒါသမီးအိမ်ဆောင်ရေးဒါသမီးတွေရဲ့ဟာလားကိစ္စအဝါဝါမှာတော့တည်ထင်ကောင်းကြားရပြီးတော့အဆင်မပြေမှုတွေမိမိတို့ဖြစ်ရှင်တဲ့အရာတွေဖြစ်လာမယ်ကာလမျိုးဖြစ်တယ်လူမှုရေးမှာအများမှာမျက်နာပွင့်လာရတတ်တယ်လူထင်ကြီးခံရတတ်ပါလေအထင်ကြီးခံရတတ်ပါလေထို့အတူပဲငကိုကပြန်လဲစုံစည်းခြင်းနဲ့အိမ်ဆောင်ရေးတွေဟာလားမိသားစုရေးတွေအိမ်တွင်းရေးတွေဆွေမျိုးညာတိမိဘတွေပျောက်တော့သူတွေမိတ်ဆွေတွေအပေါင်းအသင်းတွေပြန်လဲရှာတွေ့ပြီးဝမ်းသာစရာတည်ငြိမ်လေးတွေကောဟာလားပျောက်တော့သူရှာလဲတွေ့တာမျိုးလေးတွေဖြစ်ရတတ်ပြီးတော့
အိမ်တွင်းမှုမှာငကုတ်ကအဆင်မပြေသူတွေတောင်ချစ်တို့ဆောင်ပြရန်ကောင်းပါလေအမှုကိစ္စတွေဖြစ်နေတာမျိုးတွေအမွေကိစ္စတွေဟုတ်လားကိစ္စအဝဝမိမိတို့အနေနဲ့မိမိတို့ဘက်ကအနိုင်ရရှိတာမျိုးတွေကြုံရမယ်မိမိတို့ရဲ့မိသားစုဝင်တွေထဲမှာအချုံအောင်ဖြစ်နေတဲ့သူတွေအချုံအောင်ပြန်လဲလောရတာမျိုးတွေအချုံအောင်လွန်မြောက်ပြီးတော့မိသားစုအနေနဲ့ပြန်လဲစုံစည်းရတာမျိုးတွေကြာရကြုံရမယ်လာမျိုးဖြစ်တဲ့အတွက်တိတ်ကိုကောင်းနေပေါ့ဗျာနောက်အချုံအောင်လေးတွေအားနေထို့အတူပဲငါကအိမ်တော်ကြီးမှာအရှိရေးမှာနားလည်မှုလွဲနေသူတွေပြန်လဲသင်မြတ်တက်မှတ်အားမယ်ကာလဖြစ်တယ်။ဝေးကွာနေသူတွေပြန်လဲစုံစည်းခြင်းနဲ့တွေးဆမှုတွေရရှိစေမယ့်ကာလဖြစ်တယ်။အရှိရေးမှာတော့လူငယ်တွေအရှိရေးမှာမိမိတို့အနေနဲ့မိမိချက်သောမြန်လို့သောသူကိုဖွင့်ပြောရန်ခက်ခဲနေသောကာလဖြစ်တဲ့အတွက်မိမိတို့အနေနဲ့အောင်းသွဲတော့ခိုးလာမယ့်ကိုဆိုတာအောင်းသွဲတော့ရှာပြီးပြောပါ။ကြာစာပြီးသားသမီးတွေအနေနဲ့နော်ဒါဆိုရရှိမယ်ကိုကိုတိုင်းမျက်နှာချင်းဆိုင် fit to fit မနေ့ကိုချစ်တဲ့ဆိုတာပြောမထွက်ပဲနေပါလိမ့်မယ်နော်ဒီလိုမျိုးဖြစ်ပါလိမ့်မယ်ဆိုတော့တမီးကြီးစားတဲ့အနေနဲ့ကတော့တချက်ချက်နဲ့ပြဿနာဖြစ်တတ်ပါလိမ့်မယ်ဒါအပြင်စိတ်ဆိုးစိတ်ကောက်ပြီးအဆက်အသွယ်ပြရတာမျိုးလေးတွေကြုံရတတ်တာမျိုးတွေဟုတ်လားဂျာစာပိသသမီးတွေရဲ့အခြေအေးမှဆိုရင်လူငယ်တွေအခြေအေးမှတော့ဟုတ်လားမိမိရဲ့အလုပ်မိမိရဲ့ဟုတ်လားအစင်မပြေမှုတွေကြောင့်အခြေအေးမှသွေးအေးဒါမျိုးတွေအချိန်မပေးတာမျိုးတွေကြောင့်အနှဲငယ်လေးစိတ်တဲမှတော့စိတ်မရှမ်းသာစရာလေးတွေဟုတ်လားဟိုသွေးအေးနေပြီလားဆိုပြီးတော့ depression တွေ cycle တွေဝင်တက်တဲ့အတွက်ဂယုဆိုင်ပြီးတော့အခြေအေးနဲ့ပတ်သက်လို့ကြာစားပြီးသားသမီးတွေကဂယုဆိုင်ပြီးတော့စင်ကျင်တင့်တယ်ကာလာအပတ်တာအပိုင်းအရှာမျိုးဖြစ်တဲ့အတွက်အခြေအေးနဲ့ပတ်သက်လို့တော့နည်းနည်းလေးဒီလအတွင်းမှာတော့ကြာစားပြီးသားသမီးတွေကဟိုနည်းနည်းလေးဟိုပုံမှုပြီးတော့နှွေးထွေးမှုပြုပေးဖို့နဲ့ဂယုတဆိုင်လေးပြုလုပ်ပေးဖို့လိုအပ်ကြောင်းနဲ့သွေးအေးတော်တဲ့ထင်ခံရတဲ့အတွက်ဒီလိုမျိုးလေးတွေကြုံတတ်ပါလေကျန်တာဆူဆူဝါးဝါးမရှိလာပါဘူးခင်ဗျာထို့အတူပဲဒီလအတွင်းမှာကြာစာပရိသသမီးတွေအနေနဲ့ငွေအကုန်ကြများတတ်ပါလေငွေနည်းမျိုးလေးကပါလေမျက်နှာကချင်းနေတဲ့ဆရာလေးကျေးဇူးတင်ပါတယ်နော်ငွေကြီးဟာလားငွေကြီးနဲ့ပတ်သက်ရင်ဇွေမျိုးသားချင်းကြောင့်ခကြီးကိစ္စကြောင့်အလူကြောင့်နော်ဒီလိုမျိုးအကြောင်းအရာမျိုးစုံနဲ့ငွေဟာကုန်ကြစရာလေးကဲ့သို့ပဲဝင်လာတာတွေမျိုးတွေငွေကြီးနဲ့ပတ်သက်လို့ဟိုကဝင်ဒီကကုန်ဒီလိုကုန်ဟိုလိုကုန်နေပဲနော်ကို့ကြောင့်မဟုတ်ပဲငွေကြီးတွေနဲ့ပတ်သက်ရင်ဟိုကုန်စင်ရတတ်တယ်ဇွေမျိုးသားချင်းနဲ့ပတ်သက်ရင်ဆရာဆက်ပြောပါမယ်အကျိုးမပေးပါဘူးဇွေမျိုးသားချင်းနဲ့ပတ်သက်ရင်အထူးသဖြင့်မိမိတို့ရဲ့နိစ္စယပတ်ဝန်းကျင်မှာရှိတဲ့ဇွေမျိုးသားချင်းတွေရဲ့ကြီးတွေဝင်လာတတ်ပါလေဒါကြောင့်မလို့ဇွေမျိုးသားချင်းနဲ့ပတ်သက်လာတဲ့အခါမိမိတို့အနေနဲ့လက်ရှိဟာအဆဆာရရတတိထားပြီးတော့မလို့ရင်မလို့အပ်ရင်တော့အပူကြီးမပြောဘူးလို့အကြောင်းလိုအပ်ပါတယ်ဒီလအတွင်းမှာဂျာစာပိသသမီးတွေပညာရေးနဲ့ပတ်သက်လို့ဖြစ်ရှင်တဲ့အရာကိုသင်ယူပါအောင်မြင်မှာအဆိုးမရှိဘဲနဲ့အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိလာပါလိမ့်မယ်ထို့အတူပဲမိမိတို့ရဲ့မိတ်ဆွေအပေါင်းအသင်းကောင်းတွေပေါ်လာတတ်ပြီးမိမိအပေါ်မှာဟုတ်လားဟိုမင်းသားကောင်းစောင့်ထားတော့ဘလူးကြီးနဲ့ပတ်သက်ပြီးတော့ဘလူးနဲ့ပတ်သက်ပြီးတော့ဒီလိုမိတ်ဆွေအပေါင်းအသင်းချင်းတွေကြောင့်လည်းစိတ်မချမ်းသာစရာလေးနဲ့ဟောဒီလိုကြီးလာဆိုတဲ့အတွေ့အကြုံလေးတွေဝင်ရတတ်တဲ့အတွက်မိတ်ဆွေမိမိပေါ်အတူအောင်နဲ့ခေါဝါကြမယ်ကာလဖြစ်ပါတယ်ငွေကံဟာပင်လဲရေလိုက်ကဲ့သို့ဖြစ်နေပါတယ်ဒီလိုအနစ်မြတ်အတက်ကြမတူမညီပဲနဲ့ကုံရင်ဝင်ဝင်ရင်ကုံကုံရင်ဝင်ဝင်ရင်ကုံနဲ့ပဲငကူကထပ်ပုံမှုပြီးတော့ခလာငွေကြီးနဲ့ပတ်သက်ရင်မမြဲတာမျိုးလေးတွေကြုံနေရတတ်ပါတယ်ထို့အတူပဲမိမိတို့အနေနဲ့ဒီရက်လာအတွင်းမှာပစ္စည်းပြောင်းပတ်စံပြောင်းရိုးစိုးဆွဆွခံရတာမျိုးအိမ်နောင်ကြီးနဲ့ပတ်သက်ရင်အိမ်နောင်ဘက်ရဲ့ဆွဆွရိုးစိုးခြင်းမျိုးလေးတွေတတ်မှုခြင်းမျိုးလေးတွေကြုံရတာမျိုးလေးဥတိုခြင်းမျိုးလေးတွေကြုံရတတ်တဲ့အတွက်ဘာဝင်ကြမှာမိမိတို့ရဲ့မိတ်ဆွေတွေမှာအနှဲငယ်ပြီးလဲမျက်နှာပူစရာလေးတွေဖြစ်တတ်တဲ့ကာလဖြစ်ပါတယ်ဒါကြောင့်ချွေငွေယရနာကြောင့်မြတ်ယရနာဗရမယနီလာအဆရှိတဲ့တံမိုးကြီးရဲ့လက်ဝဲလက်စားတွေဝင်လာပြီးတဲ့အခါဝင်ဖို့လေကောင်းတော့ကာလဖြစ်ပါတယ်။ထို့အတူပဲနောက်တစ်ခုကလက်လွန်ထားတဲ့ငွေကြီးတွေနဲ့ပတ်သက်လို့ငကုတ်ကခက်ခဲနေတဲ့ငွေကြီးတွေနဲ့ပတ်သက်ရင်ဒီလအပြင်မှာပြန်လဲတောင်းတာမျိုးတွေငွေကြီးလက်လွန်ထားတဲ့အစုရှယ်ယာငွေကြီးပြန်လဲရရှိတတ်ပါတယ်။အလှပါကြီးရတယ်။လုပ်ငန်းတွေအလှကုန်ပစ္စည်းတွေဖန်စီပစ္စည်းတွေonline shop လုပ်ငန်းတွေ social media နဲ့ပတ်သက်လို့လုပ်ငန်းတွေဦးစီးဦးဆောင်မှုလုပ်ငန်းတွေခေါင်းဆောင်မှုလုပ်ငန်းတွေနဲ့ပတ်သက်ရင်အရာရာဦးစီးဦးဆောင်ပါလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးငကိုကအဆင်မပြေတဲ့ကြာစာပိသသမီးတွေဒါဆိုသေးကြတဲ့မိမိအနေနဲ့ကိုယ်အမိကြောင့်မဟုတ်ပဲအိမ်တော်ဘက်ရဲ့အမိကြောင့်သသမီးရဲ့အမိကြောင့်တဦးတယောက်အမိခံထားတဲ့အတွက်ဖြစ်ပါတယ်ကိုတိုင်းရရဲ့ဝုံလောက်ဆောင်လိုက်ပါမိမိတို့အနေနဲ့ဒီကာလဟာမိမိတို့ရဲ့လုပ်ငန်းမှာအဆင်မပြေရင်ဘာကြောင့်အဆင်မပြေလဲဆိုတဲ့အခက်ခဲပြဿနာကိုခြားတွေ့တာမျိုးတွေအလုပ်ဟောင်းမိတ်ဆွေဟောင်းဒီရဲ့အဆက်အသွယ်ပြန်လဲရရှိတာမျိုးတွေကြုံရတတ်တယ်။ထို့အတူပဲဂျာစာပရိသသမီးတွေအနေနဲ့ဟာလားမိမိတို့အနေနဲ့လက်ရှိကာလအပိုင်းခြားထဲမှာနော်ဟာလားဟိုအရာရာအောင်မြင်အစဉ်ပြေစေရန်အတွက်ဟာလားလိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာပြုမှုဆောင်ရွက်တဲ့အခါတိုင်းမှာအောင်မြင်အစဉ်ပြေစေရန်အတွက်မိမိတို့အနေနဲ့လိုရာမှုမပြုမီမှာမိမိတို့ရဲ့လိုရာမှုကိုတိုက်ရိုက်မပြုလုပ်ဘဲနဲ့တနေရာရာတစ်ခုခုမှာထိုင်ပြီးတော့ပြုလုပ်ဆောင်ရွက်ပြောဆိုတာမျိုးစတိပေါ်လမ်းကြုံဝင်ပြီးတော့မှမိမိတို့လိုရာကိုတိုက်ရိုက်မသွားဘဲတနေရာရာမှာဝင်ရောက်ပြောဆိုတာမျိုးလုပ်ပြီးစီလိုပါတယ်အရာရာအစဉ်ပြေအောင်မြင်စေရန်အတွက်ကျစားပရိသသမီးတွေအနေနဲ့ဒီရက်လာအတွင်းမှာဆိုလို့ရှိရင်
ဟုတ်လားဟိုအကျိုးပေးတော့နေသားဟာဆိုလို့ရှိရင်တော့ကြစားပရိသတ်သမီးတွေနဲ့တွဲဖာလောက်တာမျိုးစံနေသားသမီးတွေနဲ့တွဲဖာလောက်တာမျိုးဟာကြစားပရိသတ်သမီးတွေကံတရားရဲ့အထောက်ပံ့မှုရရှိစေမှာအသေးချာပဲဖြစ်တယ်။ဒါအပြင်အပြောဆိုနဲ့ပတ်သက်တဲ့ကိစ္စတွေအထက်လူကြီးနဲ့စကားပြောဆိုတဲ့အခါမှာအရေးကြီးတဲ့လုပ်ငန်းတွေပြောဆိုမှုတွေအခွင့်အရေးတွေပေးဖို့ပြောဆိုတောင်းခံတဲ့အခါမှာမလိုအပ်ပဲစကားတွေအပေါ်မပြောပါနဲ့။အမားတွေပါတက်ပါတယ်။ဒါကြောင့်နည်းနည်းလေးစကားများတတ်တဲ့ကြစားပရိတွေဟာစကားများတတ်တဲ့ထုံးစံရှိတဲ့အတွက်နည်းနည်းလေးစင်ကြင်ပေးဖို့လိုအပ်တာပေါ့။ဆရာကြီးလုပ်တတ်တဲ့အချင်းရှိတဲ့အတွက်မိမိတို့အနေနဲ့အစဉ်ပြေအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရန်အတွက်မိမိတို့ဟာဟာလာမိမိတို့ဟာအကျိုးပြုတဲ့နေသားတွေပြီးတဲ့အခါအကျိုးပြုတဲ့အယောင်တွေအနေနဲ့ဆိုရင်တော့အနီရောင်တွေအဝါရောင်တွေအပန်းရောင်တွေအကျိုးပေးပါတယ်အရာရာကိုရွှေတွေငွေတွေကြောက်မြတ်ရတနာအထည်အလေးထီထီဖနတ်တန်ဖိုးရှိတဲ့အရာတွေလက်ဆောင်ရရှိပါလိမ့်မယ်လက်ဆောင်ရရှိတဲ့အခါလေဆရာငယ်တော်တော်ဆိုတော့ကောင်းပြီအရာရာအစဉ်ပြေအောင်မြင်စေရန်တိုးတက်စေရန်အတွက်ဟာလာမိမိတို့ကိုအကျိုးပေးတဲ့အရာကတော့အနောက်အရာနဲ့အနောက်တောင်းရဖြစ်ပါလေခမညာအဆဆာရရတိုးတက်မှုနဲ့အစဉ်ပြေမှုတွေရရှိစေသောကဏ္ဍအခရာတွေနေနဲ့တက်ကဏ္ဍ၄ကဏ္ဍ၅ကဏ္ဍ၇ကဏ္ဍဖြစ်ပါလေအတိထားစင်ကျင်ရမယ့်ကဏ္ဍအခရာတွေနေနဲ့၈ကဏ္ဍဖြစ်ပါလေအဆဆာရရအကျိုးမပေးအားနည်းစေသောနေသားတွေနေနဲ့ဆိုရင်တော့တင်းလာနဲ့တောက်ကြသသမီးတွေကမိမိကိုစိတ်တော့ကရောက်ရှိစေပါလေအထူးသဖြင့်ဒီရလာအတွက်မှာခရီးသွားဆိုင်ရာကိစ္စတွေဆက်သွယ်ရေးစေဝါဆိုင်ရာကိစ္စတွေအတော့အလားကိစ္စရင်းအန္တရာယ်ကိစ္စကိုတော့တတိထားဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းဆရာကတလောက်ပြောလိုပါတယ်။ငွေကြေးအထာမမဖို့နဲ့အထာလွန်ရင်ပျောက်တတ်တယ်ဆိုတဲ့အကြောင်းနဲ့မပျောက်ရှင်ဆရာဟုတ်လားအထာဆိုတဲ့အကြောင်းဆရာကပြောလိုပါတယ်။ဆိုတော့ကောင်းပြီ။ကြစားပရိသတ်သမီးတွေဒီရက်လာအတွင်းမှာမိမိတို့အနေနဲ့လူသေးကိုစွဲရည်မှတ်တော့အိမ်မှာရင်းဆက်ပစ္စည်းရန်ရာသွားလာမှုဆိုင်ရာတွေနဲ့ပတ်သက်ပြီးစွဲရည်မှတ်တော့အိမ်မှာထို့အတူတုတ်တန်တင်ကြိုင်းကိုစွဲရည်မှတ်တော့အိမ်မှာတွေကိုကြားရှိတဲ့အခါအတိုက်အခိုက်တွေမကောင်းတဲ့ပညာရက်တွေမကောင်းသူတွေကြံနေတဲ့အတွက်ဘာသာတရားပုံကိုကြိုးစားအားထုတ်ပေးဖို့လိုအပ်ပါတယ်။ဟုတ်မိမိတို့အနေနဲ့အဋိဌံပြုလို့တဲ့ဂျာစာပရိသတ်သမီးတွေအဋိဌံပြုလို့လဲဆိုရင်သူကတော့လောကဝိတုဆိုတော့ပတိကုတဏိကုပုံပန်လုံးနဲ့ဆက်တဲ့ရက်တွေအဋိဌံမှာလိုက်ပါအဆဆာရရအောင်မြင်လို့တက်သွားပါလိမ့်မယ်။မိမိတို့အနေနဲ့ဒီရလာအတွင်းမှာဟာလားတလားတာလုံးအစဉ်ပြေအောင်မြင်စေရလို့လားအရာရာအစဉ်ပြေအောင်မြင်တိုးတက်စေရအတွက်လောက်ရမယ်ရေတရားအနေနဲ့ဆိုလို့ရှိရင်တော့မိမိတို့ဟာဒီရတလာတာလို့အစဉ်ပြေအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရအတွက်လောဘမဲ့ရေရာအနေနဲ့ဆိုရင်တော့မိမိအနေနဲ့တခါဝင်ဖူးတော့တော့မဟုတ်နည်းနည်းပေါ့နော်။ဒါကမိမိဝင်ဖူးတော့အဝတ်အစားတစ်ခုခုကိုမိမိရထနိုင်ကြတော့စင်ရဲတော့ချုပ်တဲ့တော့သူတူပါ။ပြန်လဲလူရနာမျိုးဖြစ်စေပေးကန်းနာမျိုးဖြစ်စေမိမိရဲ့ကံတရားကမြင့်တက်တိုးတက်လာပါလိမ့်မယ်။တလာတာလို့အစဉ်ပြေအောင်မြင်စေရအတွက်ရေရာအနေနဲ့တလာတာလုံးအစဉ်ပြေအောင်မြင်စေရန်အတွက်ရေရာအနေနဲ့မိမိအိမ်ကမြက်စွာဖရားမှာမိမိအိမ်ကမြက်စွာဖရားမှာနော်ဟုတ်လားကြည်ရဲ့ဟိုဘယ်လိုပြောမလဲဒိုင်းမပါတဲ့ဖန်ခွက်လေးတစ်ခွက်ထဲမှာဒိုင်းမပါတဲ့ဖန်ခွက်လေးတစ်ခွက်ထဲမှာဘာလို့ရမလဲဆိုတော့အောင်တပီအညွန့်နေပဲအောင်တပီအညွန့်နေအောင်တပီအညွန့်အခက်လေးတွေက၅ညွန့်လိုအပ်မယ်ကြံညွန့်က၃ညွန့်လိုအပ်မယ်အောင်တပီအခက်က၅ညွန့်ကြံညွန့်က၃ညွန့်ဟိုတာရဏအလံလေးတစ်ခုကိုလိုအပ်မယ်ဒါပြီးတဲ့အခါမိမိတို့အနေနဲ့ဟာလာဒါပြီးတဲ့အခါမိမိတို့အိမ်ရဲ့မြတ်စွာဘုရားကြောင့်ဆောင်မှာဘုရားအားလုပ်ငန်းအစဉ်ပြေစေရန်ရည်စူးလို့အောင်မြင်စေဖို့အတွက်အစဉ်ပြေစေဖို့အတွက်နဲ့အတိုက်ခိုက်ကင်းစေဖို့အတွက်ရည်စူးလို့မြတ်စွာဘုရားအားလှူဒန်းပြီးတော့နေ့စဉ်အမွေနတ်တာလေးစွဖြန်းပြီးမိမိတို့လူရဆန္ဒကိုစုတောင်းသွားလာလှုပ်ဆောင်ပါကဂျာဇာပရိသတ်သမီးတွေဒီကမတ်စလာဟာမိတ်ဆွေများတို့ကဂံကောင်းခြင်းနဲ့တမဟုတ်ခြင်းတစ်ခုချင်းစီရရှိပိုင်ဆိုင်လာမယ်ဆိုတဲ့အကြောင်းဆရာကဟောရင်နဲ့ဂျာဇာပရိသတ်သမီးတွေအားလုံးအောင်မြင်မှုအပေါင်းတတ်ရဖို့ဆောင်ကြပါစေခင်ဗျာယခုတခါတော့တောက်ကြသားသမီးတွေလည်းရောက်ရှိလာပါပြီ။ကဲတောက်ကြတွေမနေမမြန်ကြွားခဲ့ကြပါခင်ဗျာ။မန့်ခဲ့ကြပါခင်ဗျာ။ယေရှုတင်ပါတယ်။တောက်ကြတွေဘယ်ကကြည့်နေတာလဲခင်ဗျာ။နော်ယေရှုတင်ပါတယ်။ဆရာငယ်နာပေးတဲ့မေးချင်ရင်ခွန်ကို3932461အင်္ဂလိပ်လို7902401ပိုက်ပါမှာပဲလက်ခံပါတယ်။ဆရာတို့ပြပအနေနဲ့မေးမယ်ဆိုရှားလို့မရရင်မိမိတို့အနေနဲ့ဘိုက်ပါမှာရှားတဲ့နေရာလေးမှာ country code ဖြစ်တဲ့ +959 7902401 ကိုရိုက်လိုက်ပါ Viber မှာဆရာကိုပို့ခွင့်စရင်ကြိုတင်ပြရပါတယ်เนาะဆရာငယ်နာမှာပေးတင်ပြတဲ့အခါဖုန်းပြီလဲထည့်ပေးဆရာမျိုးကြိုက်ရင်မေးမကြိုက်ရင်မေးစနစ်ဖြစ်ပါတယ်เนาะဆိုတော့အဲဒူအော်တိုင်းစနစ်ဖြစ်ပါတယ်ဆိုတော့ဒါကြောင့်မလို့ဆရာငယ်အနေနဲ့ဘာဟိုပြောချင်လဲဆိုတော့ဆရာငယ်အမီနဲ့လိန်တဲ့သူတွေများစွာအဲဆရာငယ်ကိုယ်ချင်းဖြစ်နေတယ်เนาะဆိုတော့တကယ်တမ်းတော့ပါစံအနန္ဒစင်းရဲတဲ့ဆရာကဆရာဟုတ်လားချမ်းသာတဲ့ဒီရဆရာဟောပါရဖြစ်နေကြတယ်เนาะဒါကြောင့်မို့ဆရာငယ်မိတ်ဆွေများအားလုံးဟုတ်လားအတုအပသတိပြုပါเนาะမူပိုင်ဆိုတာမူရင်းမှာနှစ်ခုမှစကတ်ထားမှလို့ဖြစ်နေပြီเนาะကျေးဇူးတင်ပါတယ်ဆရာငယ်ပြပါတယ်အားလုံးเนาะဟုတ်လားဆရာရဲ့ Viber ဓာတ်ပုံကဆရာရဲ့ Page
ဆရာငယ်ပေးတယ်ဆိုလည်းပေးပုံလေးဖြစ်ပါတယ် follower 33000ကျော်သွားပါပြီเนาะအဲ့ဒီပေးလေးဖြစ်ပါတယ်ဆိုတော့ဆရာအဲ့ဒီပုံလေးဖြစ်တယ်ဆိုတဲ့အကြောင်းဆရာကပြောရင်လည်းကဲတောက်ကြတယ်အလဲရရှိလာပါပြီ Jesus တမန်